รัสเซียดําราบลาดิมีร์ปูตินเนี่ยเมียวโคเรียกองทัพกินจองอันโนซีเวฮาเปลี่ยนแปลงดีกว่าตรีเป้จิ้งဖြစ်တယ်လို့ကမ္ဘာနိုင်ငံရေးလေးလာတုံးသက်သူတွေကဆိုပါတယ်ရုရှားနိုင်ငံမှာအခုတနင်္ဘတ်တွင်ပြုလုပ်တဲ့တမရပူတင်နဲ့မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အန်ရဲ့စီဝေဟာပြန်ပတ်တွေကိုသတင်းပေးခြင်းဖြစ်တယ်လို့ကြွမ်းကျင်သူတွေကပြောကြပါတယ်စနစ်မှာဆက်လျင်းနေကပြုလုပ်တဲ့ဒီစီဝေမှာပ
ကိုရီးယားနဲ့ရုရှားဟာတဖက်နဲ့တဖက်တော့အကျိုးစီးပွားတွေရှိနေကြောင်းပြသပါတယ်။ဒါပြင်ယူကရိန်းစစ်ပွဲကြောင့်ရုရှားဘော့ပိတ်ဆို့မှုတွေချမှတ်ခြင်းနျူကလ িয়ার နဲ့ဒုံးကျည်စီမံကိန်းတို့ကြောင့်မြောက်ကိုရီးယားဘော့ပိတ်ဆို့မှုများချမှတ်ခြင်းတို့ပြုလုပ်ခဲ့တဲ့အမေရိကန်ရဲ့ပိတ်ဆို့မှုတွေကိုအားနည်းစေဖို့ရုရှားနဲ့မြောက်ကိုရီးယားတို့ကအတူတကွာအကြိုးပန်းဆောင်ရွက်တယ်လို့ကြွမ်းကျင်သူတွေကပြောပါတယ်။ ပူတင်နဲ့ကင်ဟာအပြန်အလှန်ညှိနှိုင်းဆောင်ရွက်မှုတွေကတစ်ဆင့်အကျိုးမြတ်တွေရခဲ့ပြီးနျူကလ িয়ার လက်နက်တွေပိုင်ဆိုင်တဲ့သူတို့နှစ်နိုင်ငံချားမှာစီရေးပူးပေါင်းဆောင်ရွက်မှုတွေဟာပထဝီနိုင်ငံရေးအရမေရိကန်နဲ့မဟာမိတ်တွေအပေါ်အကျိုးသက်ရောက်မှုရှိပါတယ်လို့ဆန်တာဖော်အန်နျူအမေရိကန်စကျူရီတီကပြောပါတယ်။ဒါအပြင်ရုရှားဟာအရှေ့မြောက်အာရှမှာတံပြန်ထိုးစစ်ဆင်နိုင်တဲ့အခြေအနေကိုကင
Sure, Mergaya Sosojago, Yinsu gave me, Putina Ginjo and Ha, Kaway, Pubons, Muguro, Mintin Melu, Gribu Bari, Dabu Melkoria, Jodu, Disoy season of Russia, Kuni Pedom of Vido, Melkoria Nangadan Ugole, Agada Sizema, Pau and Whip Bim of Shibi, Agada Osilo Melu, Putina Gribu Bari. Putin again, and we attend the masses and you chinny ha. American Usan and Nanganga Kenjing was Saint Koyama. Aumimu Shida Suda, Jataya Yabi. They all bought loan to Miko Mugole, Shang Hernandez to the Chago. Jataya Yoke, Dongorian and Yasumi Ramashide. You are the Gua Pamoka. Leave Eric as leg up your body.